ုကျွန်တော်ပြင်ချနေပြီးလောက်လေကိုလိုက်တင်နေတယ်ပါလေဒါဒီအားတော့ကျွန်တော်တို့ဒီရတယ်လို့စားနေဟိုတယ်မှာကျွန်တော်ရောက်နေတယ်ဒီမှာတော့ဟိုတယ်ဖဲဘူးတောင်ကနေပြီးလို့စားနေဟိုတယ်မှာကျင်းပါနေပါလေအဲ၂ရက်ကျင်းပါတော့ဖြစ်ပါတယ်ကျွန်တော်မနေ့ကဇူလိုင်လ၂ရက်နေ့မှာဒီလိုဖြစ်ပြီးဒီနေ့ကျွန်တော်ရောက်နေတဲ့နေ့ကတော့ဇူလိုင်လ၃ရက်နေ့မှာဆက်လက်ပြီးကျင်းပါတော့ဖြစ်ပါတယ်ခင်ဗျာဒီနေ့ပြည်တည်ဒီမှာကျွန်တော်တို့ဒီ wedding service ပေးတဲ့ company ကနေပြီးတော့ကျွန်တော်တို့ဖုန်းတော့ဘူးလေးတွေပေါ့နော်စီစဉ်ပြီးတော့လာပြီးတော့လာမင်းမြန်ကြတဲ့မင်္ဂလာပေါင်းတွေကိုသူတို့ရဲ့ service တွေအကြောင်းရှင်းပြပေးနေတာဖြစ်ပါတယ်ခင်ဗျာအဲဒီနေ့မှာဆိုရင်ကျွန်တော်တို့ discount တွေလည်းရရှိပဲဒါမဲ့တော့မင်္ဂလာဆောင်ရာသီအတွက်ဘလိုမျိုးသူတို့ calendar လေးပြင်ဆင်ထားလဲဆိုတော့ကျွန်တော်တို့အတူတူလေ့လာကြအောင်ခင်ဗျာ You respected every boundarySo exciting, wasn't expecting for you to be here still. I don't think you know. Okay, break up on Monday.ဆိုလည်းရုံးစစ်ကလေးနဲ့လောက်ထားအော်ရုံးစစ်ကလေးနဲ့
Yeah.